အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်စိတ်ဝင်စားစရာ breaking news တွေအကြောင်းပြောရင်တော့ဒါလက်ရှိမှာအားလုံးစိတ်ဝင်စားတဲ့အတိုင်းပဲ Chelsea ကလည်း Lukaku ကိုအသက်ကုန်လိုက်နေတယ်တောက်လျှောက်လိုက်နေတာမှာအသေးအတန်လိုက်နေတယ် Chelsea က Lukaku မှာ Lukaku ဖြစ်နေတယ်အဲ့ဒီအတွက်ကြောင့် Inter Milan အသင်းကလည်း Euro တန်150လောက်ထိတောင်းလာတယ်ဆိုတော့တန်150ကို Inter Milan ကိုဒီဘယ်လိုပြောမလဲ Chelsea ကပေးမှာလားဒါ Inter Milan ဥက္ကဋ္ဌကိုယ်တိုင်ကလည်းအရန်ကိုတိုးချင်တောင်းနေတယ်ဘာလို့ Chelsea အသင်းဘက်ကအရန်ကြီး demand ဖြစ်တဲ့အခါမှာ Chelsea အသင်းတောင်းဆိုတဲ့ကစားမကိုပေးဖို့ဆိုရင်သူတို့လိုချင်တဲ့ပြောင်းရွှေ့ချေရဖို့အဓိက Inter Milan အသင်းကဒီလိုမျိုးတောင်းဆိုတာကတစ်ဖက်မှာ Lautaro Martinez ကို Arsenal ကအသေးအတန်လိုက်နေတော့ Martinez ကိုဒါရှင်းထုတ်မှာလား Lukaku ကိုရှင်းထုတ်မလားဒီနေရာမှာ Chelsea ရှီကပတ်စံပိုရနိုင်တော့ Lukaku ကိုသူတို့ရေကရောင်းထုတ်ချင်နေတယ်ဆိုတော့ Chelsea နဲ့ Lukaku အခြေအနေတော်တော်လေးကောင်းနေတယ်တစ်ဖက်မှာဒီဘယ်လိုပြောမလဲတစ်ဖက်ကခွန်တေးရဲ့အပြောင်းရွှေ့ကလည်း Chelsea ကအခုထက်ထိဒူလောဖြစ်နေတယ်ခွန်တေးကိုလိုချင်တာတော့မှန်တယ်ကစားမအလိုက်ပေးတာနဲ့ကန့်လန့်တာကိုသူတို့ညင်းထားတယ်ပြောင်းရွှေ့ကြီးတန်း90ပတ်ဝန်းကျင် short ပေးထားတာလည်းညင်းထားတယ်ဟိုဘက်ကတော့68တန်းသူတို့ရဲ့ဆုံးဖြတ်ချက်ကိုပြက်ပြက်သားသားပြောထားပြီးသား68တန်းဟာငါတို့ရဲ့နောက်ဆုံးထန်ကုန်မယ်ရော်ကြီးစာချုပ်ဖြစ်တယ်အဲ့ဒီရော်ကြီးစာချုပ်တိုင်းမင်းတို့ပေးနိုင်ရင်သွားမယ်မပေးနိုင်ရင်ငါတို့ရောင်းစရာအကြောင်းမရှိဘူးပြီးတော့ငါတို့ဘက်ကသူတို့ဘက်ကယာထားတာရှိတယ်ဗျာကျွန်တော်ပြောလို့ဂျရုံးပိုတန်ရဲ့တစ်ဖက်ကဒီထော်တနန်ရဲ့နောက်ခံလူဒါဗစ်ဆင်ဆန်းချက်ကိုယာထားတယ်ကွန်တေထွက်တာနဲ့အခုကစားမနှစ်ယောက်ကိုဘုံနဲ့ခေါ်မယ်ဒါဆီဗီယာရဲ့အပိုင်းဆိုတော့ချယ်ဆီဘက်ကအခုလောလောဆယ်မှာထာမီအေဗရာဟမ်ကိုအရင်ရောင်းရဖို့ရှိတယ်။ဘာကြောင့်လဲဆိုတော့ဒါခုနအလိုအပြောင်းရွှေ့ဒါလူကာကူရောခွန်တေရောကိုခေါ်ဖို့ဆိုရင်တို့မှငွေအများကြီးတောင်းတဲ့အခါထာမီအေဗရာဟမ်ကိုမရရအောင်ရောင်းမယ်။ထာမီအေဗရာဟမ်ကိုအစောပိုင်းကအာဆနယ်လိုချင်ပေမဲ့လေအခုလောလောဆယ်မှာအက်စတိုဗီလာတသိန်းနဲ့ရှိတော့အယောင်းဝယ်မဖြစ်ရင်တော့မှအနည်းဆုံးတော့အငှားချပြီးတော့မှယာတီကုန်းမှာအပိသက်ဝယ်ယူနိုင်မဲ့အခွင့်အရေးမျိုးနဲ့ Chelsea ဘက်ကထုတ်ချင်တယ်။တော့ဒါလက်ရှိအနေထားအရ Chelsea တစ်ဖက်က Arsenal ကိုကြည့်ရင်ခုန Lukaku ကိုဒီ Chelsea ကအသေးအံလိုက်နေတဲ့ချင်း Arsenal ကလည်း Lautaro Martinez ကိုလိုက်နေတယ်။ Martinez ကိုအစောပိုင်းတုန်းကကျွန်တော်တို့လုံးဝကောင်မယုံဘူး။ Lautaro Martinez ရဲ့ကာလတန်ကြီးက Euro 90ရှိတယ်။အသက်23နှစ်ပဲရှိတယ်။ဒါပေမဲ့ Arsenal သင်းကအသေးအံလိုက်နေတယ်။ပြောင်းရွှေ့ကြီးကိုပေးမယ်ပြီးတော့သူတို့လိုချင်တယ်။ဘာကြောင့်လဲဆိုတော့ Arsenal အသင်းပိုင်ရှင်ဖြစ်သူတွေကရောနောက်အဒူပါဝေ Arsenal အသင်းဘက်ကစဉ်းစားရတဲ့အချက်ကငါတို့ဒီလိုမျိုးငွေတွေအများကြီးမသုံးဘဲနဲ့ဒါအရင်လိုပဲအေးစစ်စစ်နဲ့ပဲဒါရှီရွက်ကစားမတွေနဲ့အောက်ကြီးကစားမတွေပဲခေါ်မယ်ဆိုရင်တဖြည်းဖြည်းနဲ့အသင်းရဲ့အလေဘယ်ကတခြားအသင်းတွေနဲ့အရန်ကွာသွားမှာအဲ့ဒါကိုသူတို့အဖြစ်မခံချင်ပုံရတယ်အဲ့ဒီအတွက်ကြောင့်သူတို့တဖြည်းဖြည်းနဲ့အပြောင်းလဲလှုပ်လာတယ်အခုဆိုရင်ကြီး Arsenal က Lautaro Martinez ကိုအသေးအံလိုက်နေတယ်လိုက်တာမှတော်တော်ကိုလိုက်တာရအောင်ခေါ်ချင်နေတဲ့ပုံစံဖြစ်လာတဲ့အခါ Lautaro Martinez ရဲ့အလားအလာကလည်းLukaku ရဲ့အပေါ်မှာမူတည်လို့ Lukaku ကလည်း Lautaro Martinez မှာမူတည်တယ်ဆိုတော့ Arsenal နဲ့ Chelsea တို့ရဲ့အားပြိုင်မှုဟာ Lukaku နဲ့ Martinez ဘယ်သူရသွားမလဲ Inter ဘယ်လိုဆုံးဖြတ်မလဲပုံမှာမူတည်တယ်တစ်ဖက်မှာ Arsenal က Lautaro Martinez အပြင် Leicester ရဲ့ Queen လင်ကစားမ James Maddison ကိုကစားသမားအလိုက်ပေးပြီးတော့ကမ်းလှမ်းနေ Leicester တောင်းဆိုတဲ့ပေါင်တန်း60ကိုသူတို့ပေးမယ်24နှစ်ရွယ်ရှိတဲ့ဒီကစားမအတွက် Arsenal သင်းကကစားသမားဖြစ်တဲ့ Reece Nelson တို့တစ်ဖက်က Eddie Nketiah တို့ပြီးတော့မှဒီ Ainsley Maitland-Niles တို့ကစားမတွေအပါအဝင်ပြောင်းကစားမအလိုက်ပေးပြီးတော့ကမ်းလှမ်းမှုပြုလုပ်ထားတယ်လို့ Football London မှာဖော်ပြထားတယ်ဆိုတော့ Arsenal ဟာ seriously business တစ်ခုကိုတောက်လျှောက် push လုပ်နေပြီဒါကလက်ရှိနေထားရ Arsenal အသင်းနေနဲ့ဒါ Lautaro Martinez ကိုဒါ James Maddison ရောနှစ်ယောက်လုံးကို Arsenal ပြည်သက်တွေက dream ဖြစ်နေကြပြီဒီချိန်ထဲမှာ Manchester City ကလည်း Harry Kane မှာ Harry Kane ဖြစ်လာတယ်ဒါ Grealish ရဲ့အပြောင်းရွှေ့ကသူတို့က Jordan ဖြစ်သွားပြီ Grealish ကိုတန်း100နဲ့သဘောတူလိုက်ပြီ Grealish က Man City ရဲ့ကစားမအဖြစ်ဒါစစ်ပြီးတာနဲ့တရားဝင်ရောက်ပြီဆိုတော့ Aston Villa အသင်းကသူ့နေရာမှာအစားထိုးဖို့ကစားမကိုခေါ်တဲ့အတွက်ကြောင့် Grealish ကို Man City ကပေါင်တန်း100 2026ဒီစာချုပ်ချုပ်ဆိုမဲ့လောက်ခလာဇာကတစ်ပတ်ကို2သိန်းရပြီးတော့ဗီလာမှာရတာရဲ့2ဆနီးပါးရမယ်ဂျက်ဂရီလစ်ကမန်ချက်စတာမှာရှိပြီးတော့အားလုံး okay သွားတဲ့အခါမှာထော်တနန်တိုက်စစ်မှုအတွက်ကိုမန်စီးတီးကလိုက်တဲ့အခါမှာပေါင်တန်း130ထိပေးဖို့ဆုံးဖြတ်ထားတယ်28နှစ်ရွယ်ရှိတဲ့အင်္ဂလန်တိုက်စစ်မှုကိုသူတို့ဘက်ကခေါ်ဖို့လုပ်တဲ့အခါမှာယုံကြည်မှုအပြည့်အဝရှိတယ်အထူးသဖြင့်စိတ်ချရတဲ့ journalist ဖြစ်တဲ့ဒါ athletic journalist ရဲ့အဆိုအရမန်စီးတီးတောင်းဆိုတဲ့ဒါ Harry Kane ပေါ်သူတို့တတ်မှတ်ထားတဲ့ယုံကြည်မှုသူတို့လိုချင်တဲ့အတိုင်းဒါသူတို့ပေးနိုင်တဲ့အမောက်ဟာတန်130ထန်ကုန်ဖြစ်တယ်ထော်တနန်ဥက္ကဋ္ဌဒန်နီယယ်လီဗီကတော့ဘယ်လိုစဉ်းစားမလဲအဲ့လောက်ထိရပါမလားဆိုတဲ့အခြေအနေမျိုးရှိတယ်ဒီနေရာမှာထော်တနန်အသင်းဘက်ကရောဒါဒန်နီယယ်လီဗီဘက်ကကိန်းနဲ့ဆွေးနွေးခြင်းပေမဲ့ကိန်းက training လည်းမသွားဘူး report လည်းမလုပ်ဘူးဒါအသင်းမှာပြောင်းရွှေ့ပွင့်ကိုသာသူတောင်းဆိုထားတဲ့အတွက်ကြောင့်ဒီပြောင်းရွှေ့ဖြစ်ပေါ်လာဖို့ကတော်တော်လေးကိုကောင်းလာတယ်ဆိုတော့ Man City က Jack Grealish ဖြစ်တော့ Harry Kane ပါတန်130ဆိုတော့ဒီပြောင်းရွှေ့ကခတ်တွတ်လုံနေတယ်အဲ့ဒီအချိန်ထဲမှာပဲ Man City ကဘယ်လိုပြောမလဲလာပို့ရဲ့အခြေအနေကိုဒါဘယ်လိုပြောမလဲသူကဘယ်လိုပြောမလဲ
လာပို့ရဲ့အခြေအနေတို့ကစိတ်ဝင်စားစရာရှိလာတယ်လာပို့ကိုယ်တိုင်ကမန်စီးတီးကထွက်ချင်တယ်အထူးသဖြင့်ဂျွန်စတုန်းကိုလည်းတက်တန်းတိုးပြီးဒါရူဘင်ဒီယက်စ်ကိုလည်းကာလာရှီတက်တန်းတိုးပြီးဆိုကြတဲ့ကသူ့ရဲ့အနာဂတ်မသေးကြတော့ဘူးသူဦးစားပေးကစားမဖြစ်လာဖို့ထက်အရန်ဖြစ်သွားဖို့ဆိုရင်သူ့အနေနဲ့မလိုချင်တဲ့အတွက်ကြောင့်အသင်းပြောင်းဖို့လုပ်နေတဲ့28နှစ်အရွယ်ရှိတဲ့ဒီကစားမကိုဘာစီလိုနာကစိတ်ဝင်စားတယ်ရီယယ်မက်ဒရစ်ကလည်းခေါ်ချင်တယ်ဗရန်ရောတစ်ဖက်ကဒီဘယ်လိုပြောမလဲဗရန်လည်းဆုံးရှုံးထားတယ်တစ်ဖက်မှာလည်းဒါ round ball ထွက်သွားတော့ရီယယ်ဘက်ကလည်းလိုက်နေတဲ့ဘာစီလိုနာကလည်းဆမ်မွဲဦးတီတီကိုအငှားချဖို့သဘောတူလိုက်ပြီးတစ်ဖက်မှာလောင်လက်ကိုလည်းရှင်းထုတ်နိုင်ခဲ့လို့ရှိရင်လာပို့ကိုခေါ်ချင်တယ်ဆိုတော့မန်ချက်စတာစီးတီးရဲ့28နှစ်အရွယ်ဒါစပိန်နောက်ခံလူဟာဒါဘေးသင်းကိုပြောင်းမလဲဒါရီယယ်မက်ဒရစ်နဲ့ဘာစီလိုနာတို့ကခေါ်နိုင်မလားဒီနှစ်သင်းကရောဘယ်လိုပုံစံရှိလဲဒီနေရာမှာရီယယ်မက်ဒရစ်အသင်းကတော့လက်ရှိမှာဘေးကစားမကိုခေါ်ဖို့ရှိပဲနဲ့ခရင်ဘန်ဇီမာကိုပဲတက်တန်းထိုးထားတယ်ပြီးခဲ့တဲ့ရက်ပိုင်းကဒန်နီကာဘာဟာကိုတက်တန်းထိုးထားပြီးတော့ဘန်ဇီမာကိုတက်တန်းထိုးတယ်လက်ရှိမှာရီယယ်မက်ဒရစ်အနေနဲ့ဒါအပြောင်းရွှေ့ထဲမှာသူတို့အနေနဲ့အချိန်တိုင်းတာသူတို့ကိုစောင့်နေစေဖြစ်တယ်။ပြောင်းရွှေ့ဈေးကွက်ကဩဂတ်စ်လကုန်ထိကျန်နေတဲ့အတွက်ကြောင့်သူတို့ကလည်းစဉ်းစားနေစေဖြစ်တယ်။ဆိုတော့ဒါရီယယ်မက်ဒရစ်အနေနဲ့ဘာဆိုနာကတော့အန်ထရန်ဂရီးစ်မန်ကိုဒါရောင်းထုတ်ခွင့်ရရင်တော့ထုတ်ချင်သေးတယ်ဒီကိုစီမီယိုနီကိုတိုင်ကလိုချင်တယ်လို့ပြောထားတဲ့အခါမှာဘာဆိုနာအသင်းကဒါအခုလောလောဆယ် ASK report ရဒါဆာဦးကိုဂရီးစ်မန်ရဲ့အပြောင်းရွှေ့မဆိုင်မဲ့တီးတန့်ရအောင်ခေါ်မယ်တကယ်လို့ဂရီးစ်မန်သာပြောင်းချင်တယ်ဆိုတော့သူတို့ဘက်ကအတိုင်းတာတစ်ခုဒီဈေးတော့တတ်မှတ်ထားတယ်ဒီနေရာမှာဘာဆိုနာအသင်းအနေနဲ့ဗန်နိုင်းဆိုင်ရာအခက်အခဲတွေကြောင့်မက်ဆီရဲ့ဒီလောက်ခဒီစာချုပ်တစ်ကိုတော့မကြေညာနိုင်သေးပေမဲ့လေဒါဘယ်လိုပြောမလဲသူတို့ဘက်ကအားလုံးကိုတော့သူတို့ဘက်ကစနစ်တကျတိစောက်နေပြီးတော့တပတ်အတွင်းမှာပဲအပိသက်ကြေညာနိုင်ပေါ်ရှိတယ်ဒါထော်တနန်ကလည်းအခု48တန်းပေါ့ဗျာယူရိုတန်း90ဘလက်အပူကြီး9တန်းနဲ့ခရစ်စတန်ရိုမဲရိုကိုသဘောတူလိုက်ပြီးဆိုတော့ခရစ်စတန်ရိုမဲရိုက22နှစ်ရွယ်ရှိတဲ့အာဂျင်တီးနားနောက်ခံလူဟာဒါပြီးခဲ့တဲ့ရာသီတုန်းကဆိုရင်စီးတီရဲ့အကောင်းဆုံးနောက်ခံလူဖြစ်မဲပေးရွေးချယ်ခံရတယ်ခံစစ်သိပ်ကောင်းပါတယ်ဆိုတဲ့စီးတီရဲ့တစ်နှစ်တာအကောင်းဆုံးနောက်ခံလူဆိုကြတဲ့ကဒီကစားမရဲ့အရေးချင်းကိုသိသိနေဆိုတော့သူကထော်တနန်ကိုရောက်လာမယ်စစ်ပြီးတာနဲ့ထော်တနန်ကစားမဖြစ်မယ်သူကိုယ်တိုင်ကတကယ်ကိုပြောင်းချင်တယ်ဘာဆိုနာကဒီပြောင်းရွှေ့ကိုပါဝင်ပတ်သက်ခဲ့ပေမဲ့တကယ်တမ်းကျတော့ခေါ်ယူဖို့အစီအစဉ်မရှိခဲ့တဲ့အတွက်ကြောင့်ဒီပြောင်းရွှေ့မဖြစ်လာခဲ့ပေမဲ့ဒါထော်တနန်ကတကယ်ကိုထဲဝင်လိုက်ခဲ့လို့ရခဲ့တာပါထော်တန်နေနဲ့ခရစ်စတန်ရိုမဲရိုရောက်လာရင်ဖြစ်နောက်ခံလူဆာ့ချ်အိုရီယေမတ်ဒိုဟက်ဒီနဲ့ဒါဗစ်ဆင်ဆန်ချက်တို့ကိုအယောင်းဝယ်ပြုတ်လုသွားမယ်လို့ဆိုထားတယ်လက်ရှိမှာတော့လီဗာပူးအသင်းကလည်းဒါဘယ်လိုပြောမလဲဒီကစားမအသစ်တယောက်ကိုလိုချင်တယ်အဓိကလီဗာပူးအသင်းကလက်ရှိမှာဒါယာဂန်ကလော့ကစားမ2နေရာတောင်းဆိုထားတယ်ကလပ်သင်းကလည်းငွေမတက်နိုင်ဘူးငွေကြီးခက်ခဲဖြစ်နေတဲ့ဘာညာပြောနေတဲ့အခါကစားမခေါ်ဖို့တော်တော်လေးတိုင်ပတ်နေတဲ့အချိန်မှာလီဗာပူးပြည်သက်တွေကတော့တော်တော်လေးကိုစိတ်ပြတ်နေတယ်ဒါဗာဂျင်ဗန်တိုက်ပြန်လာတဲ့ဂျိုကိုမတ်ပြန်လာတဲ့ထရန့်အလက်ဆန်ဒါအာနိုလည်းပြန်ကောင်းနေပြီဆိုတဲ့အချိန်မှာသူတို့အနေနဲ့ကစားမအသစ်အခုလို့ဆိုရင်ဟာရီဝစ်ဆင်ကိုလည်းရောင်းထားတယ်ဗျာတစ်ဖက်မှာပေါ်တူကလူငယ်ကစားမလေးကိုလည်းရောင်းထားတယ်ပြီးရင်ယူနီယံဘာလင်မှာရှိတဲ့ကစားမကိုလည်းရောင်းထားတယ်ရန်နင်ရှခီလေးကိုလည်းရှင်းထုတ်နေတယ်ဒီလိုကစားမတွေထုတ်တဲ့အခါမှာငွေကြီးတစ်စုံတရာရလာတဲ့အခါမှာသူတို့လိုချင်တဲ့ကွင်းလင်ကစားမတယောက်နောက်လိုအပ်တဲ့နောက်တနေရာဖို့အခုလောလောဆယ်မှာဘုံမောက်ကနယ်သာလန်လူငယ်သမားအာနက်ဒမ်ဂျမ်ဘာဆိုတဲ့ဒန်ဂျူဘာဆိုတဲ့ကစားမလေးတယောက်ကိုတော့လိုက်နေတယ်အသက်24နှစ်ရှိပြီဒီကစားမကိုလီဗာပူးအပြင်ပြင်သစ်ကလပ်တွေအပြင်လာလီဂါကဒီဗီလာရီရဲ့အလို့အသင်းကလည်းလိုက်တယ်ဒါပေမဲ့လေဘုံမောက်အသင်းကဒီကစားမလေးကို22တန်းလောက်ဈေးသတ်မှတ်ထားတယ်ဒါလီဗာပူးအနေနဲ့ခေါ်ယူနိုင်မလားလီဗာပူးဘက်ကရောဘလိုပုံစံမျိုးလုပ်မလဲဆိုတဲ့အကြောင်းအရာတွေရှိတယ်တစ်ဖက်မှာတော့ဒါဘယ်လိုပြောမလဲခရစ္စတီယာနိုရိုနယ်ဒိုကတော့ဂျူဗန်တက်စ်ကရအောင်ထွက်ချင်နေစေဖြစ်တယ်ရိုနယ်ဒိုထွက်ချင်တဲ့အချက်ကဘာလဲဆိုမတ်အယ်လဂရီကသူ့ကိုပြောထားပြီးသားမင်းငါအသင်းမှာကစားတဲ့အခါမှာအရင်လိုကစားခွင့်အများကြီးရမှာမဟုတ်ဘူးငါတို့ဘက်ကအတိုင်းတာတစ်ခုထိဒါအသက်အရွယ်ရမင်းကိုပွဲတိုင်းပွဲထုတ်ခွင့်ပေးမှာမဟုတ်သလိုပွဲတိုင်းလည်းမြင်းနဲ့မိနစ်90အပြည့်ကစားရမှာမဟုတ်ဘူးကန့်သက်ချက်တွေနဲ့ကစားရတော့မယ်အရင်တုန်းက3နှစ်အရွယ်လွန်ခဲ့တဲ့3နှစ်ကရိုနယ်ဒိုမှုတ်တော့တဲ့အတွက်ငါတို့အနေနဲ့အနာဂတ်ပွဲစဉ်အားလုံးမှာအကုန်လုံးခြေစွမ်းပြနိုင်ဖို့အတွက်ဒီပုံမှန်အသုံးပြုဖို့အတွက်သူတို့လုပ်ရမယ်ဆိုပြီးပြောထားတဲ့အတွက်ကြောင့်လက်ရှိအနေထားရခရစ္စတီယာနိုရိုနယ်ဒိုဟာမတ်အယ်လဂရီအသင်းကထွက်ခွာခြင်းနေတယ်ရိုနယ်ဒိုကိုလိုချင်တဲ့အသင်းတွေကတော့အများကြီးရှိပေမဲ့ဒါပဲရစ်ဆင်ဂျယ်မင်ကတော့အခုချိန်ထိစိတ်ဝင်စားစေဖြစ်တယ်ဆိုတော့ PSG ကလိုချင်မှုကတော့ရိုနယ်ဒိုကိုအရန်လိုချင်တယ် AC Milan အသင်းကလည်း Chelsea ရဲ့ Hakan Ziyech ကိုအသေးအံလိုက်နေတယ် Hakan Ziyech ကို Chelsea ရှိကနေခေါ်နေတယ်ခေါ်ဆိုတဲ့အခါ Giroud ကိုယ်တိုင်က recommend ပေးထားတော့ Ziyech ကိုသူတို့လိုချင်တယ် Chelsea က Tammy Abraham ဆိုရင် Aston Villa ကအသေးအံလိုက်နေသလိုဒါ AC Milan အသင်းကတော့ Ziyech ကိုရနိုင်ဖို့လုပ်နေတယ်ဆိုတော့ဒီနေရာမှာဒါ Arsenal ဆိုရင်လည်းအပြောင်းရွှေ့တစ်ခုကိုအသေးအံလိုက်နေတဲ့အချိန်မှာဒါ Inter Milan အသင်းကလက်ရှိမှာဒါနောက်ခံလူဘယ်လာရင်နဲ့ light ဘေးကမ်းလှမ်းထားတဲ့ Lautaro Martinez ရဲ့အပြောင်းရွှေ့
လူခါခုပေါ်ဘာကုစ်လုံဆိုနဲ့ကန်လန်ထားတဲ့အပြောင်းရွှေ့သူတို့ဘက်ကစဉ်းစားနေစေဖြစ်တဲ့အင်တာအသင်းပိုင်ရှင်ဖြစ်သူကိုယ်တိုင်ကအသင်းနီးပြဆိုင်ဖို့အင်ဇာဂီကိုလည်းသူတို့ကမေးမြန်းထားတယ်ဘယ်ကစားမဟာမင်းတို့ပို့လို့ရှိလဲဘယ်သူကပို့အခြေအနေကောင်းနိုင်လဲပေါ့ဒီနေရာမှာမန်ချက်စတာယူနိုက်တက်ကဒါဂျက်စီလင်ကာကိုဒါခေါ်နိုင်ဖို့အတွက်ဝက်ဆန်ကအသေးအံလုပ်နေတဲ့ United ရဲ့ link ကိုရဖို့အတွက်ဝက်ဆန်ကအသေးအံလုပ်ပေမဲ့လည်းပြောင်းရွှေ့ကြီး30လောက်ကိုသူတို့မပေးနိုင်ဘူး Sky Sport ရဲ့အဆိုအရဝက်ဆန်က Jesse Lingard ကိုခေါ်မဲ့ percentage ဟာ10% လောက်ပဲရှိတယ်ဒါတော့မှ United ကဈေးချပေးပြီး30ကျော်လောက်မှရောင်းဖို့ရှိမှသာဝယ်ယူရနိုင်တယ်လို့ဆိုထားတယ်ဒါ Manchester United အနေနဲ့ဒါ Rafael Varane ရောက်လာပြီဆိုတာနဲ့အပြောင်းရွှေ့အဆုံးသတ်ပြီးရင်သူတို့ဘက်ကနောက်ထပ် position တစ်ခုလိုမယ်လို့ပြောထားတယ်တချို့ report တွေမှာတော့တိုက်စစ်မှုကိုလိုချင်တယ်တိုက်စစ်မှုတယောက်ကဘယ်သူဖြစ်မလဲဘယ်သူဘာဟာသူတို့ target ထားမယ်လို့မပြောထားပေမဲ့နောက်တစ်ခုကတော့သူတို့အနေနဲ့ဒါ Trippier နဲ့ခံစစ်မှုပိုင်းကိုအားဖြည့်ခြင်းလို့ပြောထားတယ်ဆိုတော့ဒါလက်ရှိအနေထားအရအပြောင်းရွှေ့မှာဒီအသင်းတွေက pressure တွေပေးနေပြီးတော့ဈေးကွက်မပိတ်ခင် August လကုန်မပိတ်ခင် Premier League ရာသီမစခင်မှာ ready ဖြစ်ချင်ကြတာပါဆိုတော့ PA တက်တွေအနေနဲ့ရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုcommentမှာဝင်ရောက်မှတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်ရေးတော်ဘုံအောင်ရမည်